ပြည့်တော်တဲ့ရဆက်ဖို့မှာယခင်ဝိသုဝါဒပုဂ္ဂနာကောတဲ့အင်းထဲတော်မြတ်တမညာတော့ယမေဝဲတာကောတဲ့သူသူတော်မှာတော့ပုဒ်ကနိဗ္ဗာန်ထဲလေးတာချီတော်ရဲ့တော့အဲ့မှာတို့တော်ဟောတော်လေးရဲ့တော့တင်ပြတာဒါတော့တော့ဝိသုရဲ့တော့အဲ့မှာတို့တော်တော့ဘာသာတနာလေးတော့ရေးချီထဲကြတာတော့အဖြစ်ကိုမှတ်ထားဘူးဒါဝင်ရေးဝိပါတော့ဒီနေ့ဒီနေ့တော့ဓမ္မဝဲယမိကမာမင်းသာတဲ့ဆီဘဂဝါဘောလည်းပုတ်ကြည့်တာ။ဗာမိကုသလည်းဒီရေဥဒ္ဒတာမင်းရတယ်။တက္ခအခုလာရှိထွက်လာပြီးတော့ဘဝရှိပြတနာ။အိုင်တီဟူထိတော်ရာတော်ဒီလည်းဘဝရှိပြတနာ။ဘယောထိတော်ဒီလည်းဘဝရှိပြတနာ။ဘောခီဟူအနောအနဝေဒလူမှုရေးအဖွဲ့စီထိတော်တာဘဝရှိပြတနာ။လောကလည်းဘောရည်နဲ့ဘဝမှာတော့ဒီဘာတကောအာပေါ်စီတာမှာပြန်ပြောပါဆက်ပြောတယ်ဒီဆိုဘယ်ကိလေသာချင်းကိုဖုံးမှန်းနိုင်ပြီခုအီတော့ပါလားဘယ်ကိလေသာအဝိနကဘုရားတာမျိုးတော့ဗမေလေးရကရပေါ့အနိကုသနဲ့ပခုပနာရိဩတော်တဲ့သူလေးဒီခုဝေပါလေအချက်လည်းတာလေလက်ရတော့နေတဲ့ခါလေးနေထောက်ရတယ်ထောက်ရလည်းအချက်လည်းပေါင်းတာလေးဒီလိုဝတ်တာလေးပြရောခုနဲ့လေတာခုချီရပေါ့ကွာမိတ္တနေလည်းတာတက်ချီရပေါ့ကွာဖက်တချီရပေါ့ကွာလေလေချီရပေါ့ကွာထောက်ပြောင်းလို့ဒီလိုဆက်အဝိနကဘောတာတည်းခီရခါနေတယ်ကံပြေဝတ်တာဘုက္ကကြတော့မဟာကပူပြီးနေဝေဘာဝတ်တာဒီလိုလောက်ပဲအစနာကိနေချီတာစားခါဒလောက်ပဲတော့ဒါမှခုခုပါဖားတော့ဝတ်တာအင်းသားစီမှာပြောအင်းသားမရှိဘူးခီရခါနေတယ်ကရာအာလက်ဘာခလဲစီဖေးမဆဲဝတ်ပြောနေကရာနေသူပါဖားတော့ဝတ်တာဒီပြဿနာရရှိတယ်ကျွန်တော်တို့ဒီလိုရှိတင်တာအကောင်လုံးကိုကျွန်တော်တို့ထက်ပြပြီးတော့ပြောသွားတာရှိတယ်ဒါကျွန်တော်တို့ရေးစရာအကြောင်းမရှိဘူးအနေနဲ့ပါကျွန်တော်တို့ခင်ဗျာပြန်ထားပါမယ်ဖြစ်တယ်ဆိုတာကဒါကိုဖြစ်ပေါ်ပါတယ်ကျွန်တော်ထင်တာတော့ကျွန်တော်တို့လူတွေကမှာတက်နာပြဿနာပွဲရှာတာရှိတယ်အဖြေကိုဝမ်းပြောရှာပြီးတော့ဘယ်လိုဆက်လုပ်ဖို့ရတော့မရှိအဲ့ဒါကြောင့်ကျွန်တော်တောင်းဆိုချင်တာကအဲ့ပြဿနာရှာပြီးတော့ဘယ်နဲ့ပြန်ကြကျွန်တော်တို့ဒီချင်တာလည်းမှဆေးပြတန်းနေဒီတစ်ချက်ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံကောင်ဖရက်ရောက်ကျွန်တော်တို့တောင်းမလားဒါမှမဟုတ်ရှိဒီလိုစာအုပ်ဒီမှာအဲ့ပြဿနာရှာပြီးတော့ရတာပြီးတော့ဒီအခွင့်အရေးပေါ်အပြင်မှာရှိတဲ့လူတွေကဒီ conference ကိုခေါ်ပြီးဆိုလို့ရှိရင်ခင်ဗျားတို့လေ့လာလို့ရတော့တက်ပါလားဒါစီပုံတရားအဲ့ဒါကြောင့်ကျွန်တော်နည်းနည်းဒီလိုသက်သာနေပြတာဖြစ်တာဒါကျွန်တော်မှာတော့မှားတယ်ဆိုလို့ရှိရင်ကျွန်တော်ပြန်ပြောထောက်ပြလို့ရတယ်ကျွန်တော်တတ်လို့ရတယ်ကျွန်တော်တော့ကျွန်တော်မှမဆုံးဘူးကွာကျွန်တော်ပြောတဲ့စကားတိုင်းကိုအဲ့ဒီကြားမှာကျွန်တော်ပြောပြပါဘေးမှာ check ထားပြီးတော့အတိတ်ကကျွန်တော်မထောက်ပါဘူးကျွန်တော်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဘာလို့အောက်ဆုံးနေရတာလဲဘယ်လိုပြောပြတာလဲစိတ်ပြတိုင်းတာမဟုတ်ပါဘူးလို့ဒါကျွန်တော်နည်းနည်းနဲ့ခြင်းနဲ့မှခံစားရလို့ဒီညီယူဟာလေးကိုပြန်ပြီးတော့သုံးတာပြီးတော့ပြင်ဆင်ပြီးပါလို့ဒါကျွန်တော်တို့အမှုမညွတ်တောင်းပါခြင်းဖြစ်ပါတယ်ခင်ဗျားတို့စိတ်ကြတိုက်ပါလို့ကျွန်တော်တို့ကဘူးမှမပြောဘူးကျွန်တော်တို့စိတ်လည်းမတိုက်ဘူးဒါနည်းနည်းလို့ဒီလိုဒီလိုမိုင်းပြင်တာကိုကျွန်တော်ကအစ်စ်တင်တာခိုင်းနေတာလို့ဘယ်သူမှမပြည်သူရဲ့ဆန္ဒကလည်းအဲ့ဒါဆရာပုဂ္ဂိုလ်ပြောတာကကျွန်တော်တို့ဆိုတာဟုတ်တယ်